ဒီကတော့ဒီဒီကတော့ဒီအီကိုစတင်ပြီးတော့ထွေထားပါတူစပြီးဖိုင်နိုင်တာမင်းမကထပ်ပြီးတော့ပဲဘလက်ကိုနောက်တစ်ပြီးပြီးချင်းစပြီးအစီပြီးတော့မလားထပ်ပြီးတော့ထိရမယ်ဒီဒီပြန်ပြီးချိန်ပြီးတော့ကျိုးတိုင်းဖိုင်နိုင်တာမင်းမကထပ်ပြီးတော့ပဲဘလက်ကိုနောက်တစ်ပြီးပြီးချင်းစပြီးအစီပြီးတော့မလားထပ်ပြီးတော့ထိရမယ်ဒီဒီပြန်ပြီးချိန်ပြီးတော့ကျိုးတိုင်းဖိုင်နိုင်တာမင်းမကထပ်ပြီးတော့ပဲဘ
damage job. Yeah, esport that they were social level. Okay, right. I mean, yeah, like, yeah, you would have got a melody. Remember, you know, a leader. Find it between you and the animal. You know, damage a diamond. Just an echo should be out. I'm going to get into the video. Yes, but down a few damage. Just the over leader. Touch time. I don't want damage. Shut up, and I'll be. Look what Vasha. This one is the yam yan. I'm going to get a chance to get a chance. Just the car. I want to shut up. That is over. Damage the over black. ตะจายเลยเว้ยจาเดียวฮีโร่เกโร่เนเน่ကျွန်တော်တို့ပစ်ကော့ပို့ရရှယ်သွားပြီးအကြည့်မယ်ဆိုတော့ရူမီရနည်းနည်းအဆင်ပြေခဲ့ဆိုတော့အားဒီမှာကျွန်တော်မရောက်ဘလင်းထက်ကုန်တာဒေမေ့ဂျ်အောက်မှာ3v1 ပြန်တော့ဂျူနိုနောက်ပလေးတူကဒေမေ့ချက်ပြီးပေးထားတဲ့ဂျိုင်းမှာတော့ရင်းနှောက်ကိုထည့်ရလိုက်တယ်ဗျသူမြောက်ဟုတ်တယ်အဲ့တော့ရင်းနေတဲ့ကောင်လို့ပြန် try ပြန်ပြထင်းထားပြီးတဲ့ဂျိုင်းမှာဘီအက်သူတော်တော်လေးတော့ရိုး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 ဟိုးကမှာဘလက်ပြန်ပြထင်းထားပြီးတဲ့ဂျိုင်းမှာအင်ပို့တချသွားပြီးဘလက်တကောင်မှာထမှန်ပြီးတော့ပဲဆုံးသက်ခံလိုက်ရရင်လည်းတူးမန်တောင်းပတေတခုတော့အင်းတက်တော်ကျွန်တော်တို့လည်းလေးပြေကောက်မရအောင်ဆင်းတော့ပြေတဲ့ရှန်ဖဲနာပြီးတဲ့ဘာမှမနေနဲ့ပါတော့ရေးပို့တဲ့လေးစိတ်ကမရအောင်ဖရက်စတာပြေးမသိမရအောင်တရားစီမှာရူဘီဒီ
Re-attack out of a backline. Fighter slash it over Elita. Damage out of the damage, but 3-man down to the E4. Meow, the Canagon, Pianya Pigam, the Double Kano, the Juno. 4-man down for the Kuro, Major C. Now shows the Yashi to our legend, the Kuma Chenning and Bloody Gone, and Bloomer to follow Majaro. Now, but again, Minya Wimpy, Dr. Christian Throw, but Jesse. Focus Tani in the game.